ရွှေဘုံဆန္ဒထိုက်တဲ့သူရဲ့အခြေအနေတွေချမှန်လဲသိတယ်အမြင်ကပန်းကိုမခူးရလို့ပါတကယ်ငွေဆိုရအချစ်ထက်အလေးသာတယ်ရွှေမုံနဲ့ခင်းနဲ့လမ်းထဝဲနင်သွားပါတော့ကွယ်ငါမင်းနဲ့မထိုက်တန်မဲလို့ရင်ခေါ်တော့မို့နင်ပြောရွှင်ငါပြုံးမို့ဒီလိုဟာမှုထမ်းခဲ့သူပါချစ်ဆုံးသူမြန်ရောလေးလေညိုမှာဘတွေ့ပြီးကြောက်သူပါချင်နာသူလည်းမင်းနဲ့ရာရရှင်လိုက်ရင်ငါဆိုရဟိုအောင်ဆုံးနေရမှာကန်တရားရဲ့ဘဝမှာတစ်ခေါက်လောက်လေးသာရာရမြတ်တပေးပါလားယုံကြည်မှုတွေကိုစိုက်ပျိုးတဲ့စမားတို့နဲ့ဦးဒီလိုမဝေးဘူးထင်တာဘုံရင်စံတော့အိမ်မများတကယ်ငါရှေ့ဆမ်းမမချင်လားတန်ရောစင်တွေရိုက်ချိုးပြချိန်မှာဟာဆောင်ပြီးငါဟာပြုံးနေတာပါမင်းမမြင်နိုင်တဲ့နေရာလေးမှာချိန်မိတ်ပြီးတော့တယောက်တည်းပဲငိုမှာလို့ရင်ခေါ်တော့မို့နင်ပြောရွှင်ငါပြုံးမို့ဒီလိုဟာမှုထမ်းခဲ့သူပါချစ်ဆုံးသူမြန်ရောလေးလေညိုမှာဘတွေ့ပြီးကြောက်သူပါချင်နာသူလည်းမင်းနဲ့ရာရရှင်လိုက်ရင်ငါဆိုရဟိုအောင်ဆုံးနေရမှာခံတရားရဲ့ဘဝမှာတစ်ခေါက်လောက်လေးသာရာရမြတ်တပေးပါလားယုံကြည်မှုတွေကိုစိုက်ပျိုးတဲ့စမားဒိုနာဦးမဝေးလို့ထင်နေတာဘုံရင်စံတော့အိမ်မညာရှေ့စမမချမ်းပါတန်ရောစင်တွေရိုက်ချိုးပြချိန်မှာဟန်ဆောင်ပြီးငါဟာပြုံးနေတာပါနေမမြင်နိုင်တဲ့နေရာလေးမှာချိန်မိတ်ပြီးတော့တယောက်တည်းပဲငုံမှာဒိုနာဦးမဝေးလို့ထင်နေတာဘုံရင်စံတော့အိမ်မညာရှေ့စမမချင်လားရောစင်တွေရိုက်ချိုးပြချိန်မှာဟန်ဆောင်ပြီးငါဟာပြုံးနေတာပါမင်းမမြင်နိုင်တဲ့နေရာလေးမှာ